အဲ့ဒီဆွေးနွေးပွဲမှာအစိုးရဘက်ကတိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တွေနဲ့ဆွေးနွေးခဲ့တာတွေကိုအဓိကထားရှင်းပြပါတယ်။အဲ့ဒီထဲမှာတနိုင်ငံလုံးအပြစ်ခတ်ရဲစဲရေးအစင်ကနေနိုင်ငံရေးတွဲဆိုဆွေးနွေးပွဲအတွက်အခြေခံအချက်တွေချမှတ်ဖို့လှုပ်ဆောင်နေတယ်လို့လည်းပြောပါတယ်။အဲ့ဒီလိုတိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တွေနဲ့ဆွေးနွေးရမှာအဓိကကန့်သတ်ချက်နှစ်ခုကိုတော့သမ္မတဦးသိန်းစိန်ကချမှတ်ထားပါတယ်။အဲ့တော့နိုင်ငံတော်သမ္မတဦးကိုင်သားရဲ့ဆွေးနွေးကြတဲ့ဘုရားတော်ဒီလက်နက်ကိုင်ပြည်ပခတ်တပ်မတော်တွေဟာနိုင်ငံရေးအရာမဖြစ်ရှင်းနိုင်ဘူးဒီလိုဖြစ်ခဲ့တာဖြစ်တယ်။ဒါမှမဟုတ်နိုင်ငံရေးကြီးနဲ့ပဲဖြစ်ရှင်းမယ်ဆိုတော့ဒီလိုသမ္မတဦးကိုင်ကဘုဆုတ်ခဲ့တာတပ်ပါတယ်။အဲ့တော့နိုင်ငံရေးဆွေးနွေးဝေးကိုလုပ်တဲ့အခါမှာလည်းအဲ့ကန့်သတ်ချက်တွေသိမရှိဘူး။နံပါတ်၁ကတော့အမိမြန်မာနိုင်ငံတော်ကြီးကနေခွင့်ထွက်အောင်ဆိုတဲ့အချက်ချင်းဒါကိုဆွတ်ကြိုက်ထားပါတယ်။ညမတဲ့အချက်ကတော့မြန်မာနိုင်ငံရဲ့အထောက်ချအာဏာကိုထိပါစေတဲ့အကြောင်းအရာလို့ပြောပါဦး။ဒီနှစ်ချက်ကလို့လို့ရှိရင်ကျန်တာတွေအားလုံးဆွတ်ထုတ်ဖို့ရှိတယ်လို့ပြောတာကြားပါတယ်။လာမယ့်ဒီဇင်ဘာလလောက်မှာမှတ်ပုံနေထားတဲ့နိုင်ငံရေးပါတီကကိုယ်စားလှယ်တွေကိုထိုင်းနိုင်ငံချင်းမိုင်မြို့ကိုဖိတ်ခေါ်ပြီးညီညွတ်သောတိုင်းရင်းသားလူမျိုးများဖက်ဒရယ်ကောင်စီ UNFC အဖွဲ့အပါအဝင်တခြားနိုင်ငံရေးအဖွဲ့အစည်းတွေနဲ့တွဲဆုံဆွေးနွေးနိုင်ဖို့အတွက်မြန်မာညီညွတ်ရေးစင်တာ MPC အဖွဲ့ကစီစဉ်ထားတယ်လို့လည်းသမရယုံပြည်တော်စုဝန်ကြီးဦးအောင်မင်းကပြောကြားခဲ့ပါတယ်။အဲ့ဒီဆွေးနွေးပွဲမှာသမရဦးသိန်းစိန်ပြောဆိုချက်တစ်ခုဖြစ်တဲ့အကျဉ်းထောင်အသီးသီးမှကြံရည်နေသေးတဲ့နိုင်ငံရေးအကျဉ်းသားတွေဒီနှစ်ကုန်ပိုင်းမှာပြန်လှည့်ပေးရတဲ့အတွက်အခုကတည်းကစီစဉ်ဆောင်ရွက်နေရမှာသက်ဆိုင်ရာနိုင်ငံရေးပါတီအသီးသီးကလည်းအကြံဉာဏ်တွေပေးကြဖို့အစိုးရဘက်ကကန့်လှမ်းထားပါလိမ့်။ဒါကျွန်တော်တို့နိုင်ငံရေးအကျဉ်းသားတိစားလေးတွေအခြေအနေလေး report ပေးလို့ရှင်တယ်။ကျွန်တော်တို့ရခိုင်နဲ့ပို၍နိုင်ငံရေးပါတီတွေအနေနဲ့အကိုနဲ့ဆက်ဆက်တဲ့နိုင်ငံရေးဒီကနိုင်ငံရေးပြင်မှုနိုင်ငံရေးနိုင်ငံရေးလို့ဖြစ်ရမှာဒီပြဟာတော့ကျွန်တော်တို့ပါတီရဲ့တွန်ဆန်းမှုကိုကျွန်တော်တို့ပြည်ကိစ္စတော့ဒီကြအကဲကဲရှိတဲ့ဒီကြအစီအစဉ်နဲ့ပဲတဲ့ရောက်လာတဲ့နိုင်ငံရေးပါတီများတယ်ဒီပြအစီအခံနေဖြစ်ပါလေအဲ့ဒီဆွေးနွေးပွဲမှာမကြခင်ရက်ပိုင်းကလျှက်စစ်တအားသုံးဆွဲမှုမီတာခါတွေတိုးမြင့်လိုက်တာနဲ့ပတ်သက်ပြီးလဲလျှက်စစ်စွမ်းအားဝန်ကြီးဌာနကတောင်းပန်လိုက်ပြီးသူတို့ဌာနရဲ့အားနည်းချက်တွေကိုဝေဖန်ထောက်ပြဖို့နိုင်ငံရေးပါတီတွေကိုဖိတ်ခေါ်လိုက်ပါတယ်ကျွန်တော်ဘယ်လောက်ဆိုသေးတယ်ဒီကောက180လောက်ထပ်ရှာပေးမှလာမယ့်လူမှကျွန်တော်ပြည်သူ24နိုင်အဲ့ကမှာကျွန်တော်နေမှာလို့ပါလဲဆိုတော့နိုင်ငံတော်အစိုးရဘက်ကထွက်လာပြီးအခုပြည်သူတွေကသွားတဲ့ဘဝပိုင်လိုင်းကတန်းကြီးကိုကျွန်တော်ကြောက်စရာဆွဲချတာဆိုတော့ဒီကဘာတရားမရရောက်ဘူးဒီမရှိလားဆောင်းတော့ပါအဲ့ဒီဆွေးနွေးပွဲကိုသမ္မတရုံးဝန်ကြီးတွေအပါအဝင်နိုင်ငံရေးပါတီအသီးသီးကကိုယ်စားလှယ်တွေမြန်မာညီညွတ်ရေးစင်တာ MPC အဖွဲ့ဝင်တွေနဲ့လေ့လာသူတွေတက်ရောက်ခဲ့ကြပါတယ်ခင်ဗျာ